နိုင်ငံရဲ့အကျဉ်းသားတွေကိုတည်တံပေးတပ်ဖြတ်လိုက်တဲ့စစ်ကောင်စီရဲ့လုပ်ရက်တွေနိုင်ငံတကာနဲ့အာဆီယံကအဆိုပြုထားတဲ့လမ်းစဉ်နဲ့စန့်ကျင်နေတဲ့အပြင်အမျိုးအစားပြန်လည်ရင်ကြားစေရေးလမ်းစဉ်နဲ့လည်းလုံးဝစန့်ကျင်နေတဲ့အတွက်ပြင်ထန်စွာကန့်ကွက်ရှုံချရဲလို့ညီနောင်မဟာမိတ်တုံးဖက်ကပြောပါရယ်နိုင်ငံရဲ့အကျဉ်းသားတွေဖြစ်တဲ့ကိုကြည်မီ၊ကိုဖြိုးစရာတို့ ကိုလာမျိုးအောင်ကိုအောင်တူရာစိုးတို့ကိုစစ်ကောင်စီကတည်တံစီရင်လိုက်တဲ့အပေါ်ညီနောင်မဟာမိတ်တုံးဖက်ဖြစ်တဲ့တအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSRF TNRA ရခိုင်တပ်တော် UAA AA နဲ့ကိုကန့်တပ်မတော် MNDA တို့ကဇွန်လ 28 ရက်နေ့ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ် ဆောင်ရည်ဒီကိုတက်တဲ့ဒီကနေ့ကအဲ့ဒီမျိုးတက်ခြင်းအချင်းတူအမဒီဒီအများကြီးဘယ်လိုရအောင်ဒီအချင်း၆တဲ့တဘောဖြစ်တာဒီမှာလည်းအာကနရှင်ကဒူနိုင်မဲ့နီလာကိုတူရှာကြမှာအချင်း၆ခုကိုတခုဝင်နေလို့ပါတထုံးတော့ပုံစံနဲ့ဖြစ်လာတယ်တူရတာပေါ့နော်အာဒီလူဆက်မှာဟိုဆောင်းပြမယ်စင်လို့ဆိုပြောတာဒီလူထုရဲ့ဆန္ဒပုံမှာအာစန့်ကျင်လို့ဖြစ်လာတယ်အာဖြစ်လာနေမှာအစားဒီအဖွဲ့စီကဒီ
atabwezi kupite chupwala na atabwezi di mimane ya sabi maati chantwa uponza na popola na nangana. Nina Mahame don't wear a topian chatema, they then see in Lachinga, Lashi Gaban Nangaye, Santa Chadwine, Nangaye, Quaye, Combustion Rego, Suwaswa, Chopau Nidelu, Subare. Now be Nangadaga, Taiwane, Asian Nanga, Jagata, Titi, a sea wiga, the board to Sompiatare, Yamananga Saya, Bong the board to Niche, Naya Apawe, Yama Yego, Nangaye Nine. Yin Chanswa, Pishima, Lansing Rinale, Longwa, Sanchin, Nidelu, Sutabare, Sikonsia, Asu Putare, Amura Bele, Yin Jasi, Yi, Lansing Nele, Longwa, Sanchin, Nidajau, Nina Mohammed, Dompaga, Pientanswa, Kanguejau, Topian Chetema, Yi da Tabare, Dabi, Nangaye, Agendarigo, Okulu, Didan Bay, Seeing Lighted, Loyajau, Nasa Drep, Sipolame, Pitana, Alongo, Sikonsi, and Inet, Tawan Yuya Melu, Sutabare. Nina Mohammed don't put any net, they don't see in Kalayare to do yet, Mitasu, Swimuri net, Tattoo, one ARB, Sikonsi, Loyago, Bientanswa, Gangwa, Shongcha, Topia Chatema, Tedrin Tabare.